Hello အားလုံးမင်္ဂလာပါ AZ Channel နဲ့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ဗီဒီယိုမှာ AZ Tortoise Keeper ရဲ့အကုန်လုံးရဲ့ Dream Tortoise အကြောင်းကိုပြောပြမယ်ဘာလိတ်လဲဆိုတာသိချင်လိုက်ကြည့်အောင်တောင်းနေပြီဒါ AZ ရဲ့ Favorite Tortoise တဲမှာပဲပါတယ် Tortoise Keeper ရဲ့အကုန်လုံးရဲ့ Dream Tortoise လို့လည်းပြောလို့ရတယ်ဗျ Radiated Tortoise ပါဒီနေ့ဗီဒီယိုမှာသူ့အကြောင်းကိုပြောပြမယ်အဲ့တော့ဗီဒီယိုထုံးစံတိုင်းအဆုံးထိကြည့်လိုက်ရအောင် Yeah တငယ်ချင်းအကောင်တော့ဒီကောင်လေးကသူ့နာမည်အကြောင်းလီလီဒါလေးကအမားလေးပါဒါလေးကတော့ပင်ပောင်လို့ခေါ်တယ်ပင်ပောင်တော့အထီးလေးပါအဲပက်တန်နေလဲဆိုရင်ကြည့်မယ်ဆိုဒါဆိုလို high white လို့ပြောလို့ရတယ်ပဲပုံမှန်ဆိုရင်ဒီကောင်ကအမဲများတော့ဒီလိုအဖြူများတဲ့ဟောင်းလို high white လို့ခေါ်တယ်နည်းနည်းပုံလဲစည်းကြည့် radiated tortoise အကြောင်းကိုဥစားပြောမှဆိုရင်သူတို့ဘာမှရှိလဲဆိုတော့အရင်စပြောပါမယ်သူတို့ကသူတို့ medical customer ပဲရှိတယ်အဲ့ဒါကြောင့်ထုံးစံတိုင်း medical customer အကောင်တွေကတော့ကျွန်တော် patrick မှာတော့ကမှာစည်းအရင်ကြည့်တယ်ဒီဘာလို့ဒီကောင်နေဈေးကြီးလဲဆိုတော့သူတို့ရဲ့ဒီပက်တန်နေဒီ share ကအရန်ခုံးနေဗျခုံးပြီးတော့သူတို့လုံးပြီးတော့အရန်လှတယ်ပြီးတော့ပက်တန်နေကလည်းအရန်မိုက်တယ်ပြီးတော့လူနဲ့ friendly ဖြစ်တယ်အဲ့ဒီအချက်တကြောင်ပဲဒီကောင်နေကအဲ့လို tortoise keeper ရဲ့အားမှာနာမည်ကြီးတော့ဗျအရန်ချစ်ဖို့ကောင်းတယ်โอเคအဲ့တော့သူတို့ကိုဘာမှတွေ့လဲဆိုတော့တိကျသွားတယ်ထုံးစံတိုင်း medicalsar ဆိုတဲ့အတွက်ကြောင့်ဈေးတော့တော့မသေးဘူးဗျအဲ့တော့ radiated အပေါက်တကောင်ဆိုရင်ဘယ်တော့ရှိလဲဆိုတော့ဒီမွေးလာတာတော့တော်တော်သေးသေးလေး issue လေးတော့မှပက်တန်ပေါ်မူတည်ပြီးတော့အနေဆုံးတင်ကြီးလေးတွေဝင်လာပါနေစားရှိတယ်ဒီကောင်တွေကအဲ့တော့ဈေးသေးတဲ့ဈေးမှာမပေါ့ဒီရွယ်ဆိုရင်တော့ဗျာဟိုတော်တော်များများရောင်းလည်းမရောင်းကြတော့ဘူးဝယ်ရင်လည်းအရန်ဈေးကြီးသွားပြီဒီရွယ်ဆိုရင်ဘယ်လောက်ဖြစ်သွားပြီလဲဆိုရင်ကျွန်တော်ထိုင်းမှာရောင်းလာဆိုရင်ဟိုဘယ်လောက်ရှိနေအဲဘတ်3သိန်းဝင်နေတော့ရှိနေဗျာဒီစုံဒီလို2កောင်ဒီစုံဆိုရင်3500ဒီ2កောင်တန်ဖို့3500ကျော်လောက်ရှိတယ်ဗျာအဲ့လောက်တန်ဖို့ရှိပါတယ်ဒီလိုပက်တန် high white ဆိုပြီးဖြူများရဲ့ပိုဈေးကြီးတယ်အဲ့တော့ဈေးနှုန်းလည်းသိပြီဆိုတော့ဒီကောင်တွေကိုဓာတ်ရဲ့ဘာကျွေးလိုက်ပြပြအဲ့တော့ဒီကောင်တွေရဲ့အစားကတော့သူ့တဘောင်းမှာထုံးစံတိုင်းဒီလက်တွေထုံးစံတိုင်းဟို fiber ပူစားတယ်ညက်တွေရိုက်တယ်အဲ့လို dressing ကအပြီးနဲ့စားတယ်။ဒီသူ့ဘက်မှာစားစရာပြင်ထားတယ်အရင်ကျွေးလိုက်မယ်။ဒီမှာပါ။ Okay လာ။ဒါသူ့တို့အတွက်ပြင်လာတာ။ဒါအရွက်တွေနဲ့နောက်ဒါ Misery Tortoise ဓာတ်ရဲ့ပေါ့။ Misery နောက် Strawberry ဒီ Pan ဒီဓာတ်စပစ်ဒီအပြီးနဲ့လည်းကြိုက်တယ်။ Okay လာစားမယ်။โอเคซ่าเนี่ยตรุโออสาจุยอเมริกันโลเบลนซ์ไดเอทဖြစ်အောင်ကျွေးရဲ့အဲ့လိုဒါเมเซอรี่ကထုတ်တဲ့ပဲလက်တွေရှိရဲ့သူတို့ရဲ့လိပ်စာပေါ့ဒီက fiber ညံ့များပါတဲ့အစာပေါ့အဲ့လိုဟာနဲ့သူတို့အသီးနှံနေဒီလိုအသီးနှံနေနဲ့နောက်အစိမ်းရောင်အရွက်တွေအားနဲ့ရောပြီးတော့အเมริกันကျွေးရဲ့အဲတနေ့ကိုဒီလိုဘန်းနဲ့နှစ်ခေါက်သုံးခေါက်လောက်ကျွေးရဲ့သူတို့ဒီကောင်ဆိုပိုက်တင်းနေမစားနိုင်တော့ခုကောင်တော့ကျွေးတဲ့မြားစားနေတော့နောက်ပြီးတော့ radiated tortoise မှာအရင်စိတ်ဝင်စားဖို့ကောင်းတယ်နောက်တစ်ချက်ရှိတယ်အဲ့ဒါဘာလဲဆိုတော့ပြမယ်မှာသူတို့အစာစားနေလို့ညခဏစောင့်နေပါကလေးတွေအစာစားပြီးွားရင်သူတို့ radiated tortoise စိတ်ဝင်စားဖို့ကောင်းတဲ့အချက်တစ်ချက်ပြောပြမှာဒီကောင်တွေရဲ့ကတဲ့ dance move တွေပြမယ်အရင်စိတ်ဝင်စားဖို့ကောင်းတယ်ပြမယ်အဲ့လိုနေဝင်လို့ရင်ထင်းလေးလှုပ်ပြီးကတော့ရေဖမ်းလိုက်ရင်သူတို့လည်းမြူးတာပေါ့အဲ့လိုပြောအောင်အခုရေဖြဲလိုက်ကြွလာ။အဲ့တော့မကလေးလားတိတ်မမြူလေး။ခေါင်းထောင်နေ။ကာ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 出來တော့အရင်လှပါရဲ့တော့သူတို့လူနဲ့လည်း friendly ဖြစ်တယ်လူကိုလည်းလုံးဝအန္တရာယ်မပေးဘူးအဲ့တော့ရှီချိုးလာတော့အရင်လှအောင်သူ့ရဲ့ပတ်တန်သူ့အခုံကမိုက်တယ်ဗျအရင်ကိုလုံးပြီးတော့သူ့ရဲ့ဒီပတ်တန်ကမီးရှူးွက်တွေတမျိုးအဲ့လိုပုံစံမျိုးဖြစ်တော့လာလီလီလာလီလီလာလီလီလာလာလီလီလာလိမ်မာလိုက်တာလီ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 လိမ်မာလိုက်တာခေါ်ရင်လာတယ်ဂျိုခေါ်ရင်လာတယ်အရင်လိမ်မာပဲလီလီရေ
လီလီလေးလိမ်မာလိုက်တာခေါ်ရင်လာတယ်ဂျီယိုဒီတော်ဒစ်တွေတော်တော်များများတော့နေအောင်ကြိုက်တယ်နေအောင်ကြိုက်တော့ဟိုအောက်တော့မှမဝင်ရောက်တဘာဝနေတနေ့ကို10နိုင်ရက်နေ12နိုင်ရဲ့လောက်ရဖို့လိုအပ်တယ်သူတို့ရဲ့ဒီအခွန်နေဒီကျမ်းမာတန်ဆွမ်းတဲ့တော်ဒစ်တကောင်ဖြစ်ဖို့အတွက်နေအောင်ကြီးကလည်းလုံးဝအရေးကြီးတယ်အဲ့တော့ဒီကောင်တွေကလည်း medium size တော်ဒစ်ဆိုပေမဲ့ဟို adult size အနေနဲ့ပြောရမှာဆိုရင်အဲဒီကောင်ဆိုရင်အကြီးဆုံးအရွယ်က15လမ်းမလောက်ရှိရတဲ့အတွက်ကြောင့်အိမ်ထဲမှာမွေးတာထက်ဆိုင်အော်တိုခြံလိုနေရာမျိုးမှာလွှတ်ထားတာပိုကောင်းတယ်အဲ့တော့သူတို့မွေးမယ်ဆိုရင်တော့ဒီနေရာသူတို့လည်းတီးတဲ့ခြံလေးတစ်ခုနဲ့ထားပေးရင်တော့ပိုအဆင်ပြေမယ်လို့ပြောချင်ပါတယ်အဲ့တော့ဒီဗီဒီယိုကြည့်ပြီးတော့လက်မွေးခြင်းမယ်လို့ထင်ပါတယ်နောက်ပြီးတော့မွေးကြည့်ပါအရန်ပျော်ဖို့ကောင်းပြီအရန်ချစ်ဖို့ကောင်းတဲ့လက်အမျိုးအစားတစ်မျိုးပါ radiated tortoise ကအဲ့တော့ဒီမှာ radiated tortoise မွေးဖို့အတွက် budget ရှိရဆိုရင်တော့လုံးဝမစဉ်းစားနိုင်ပါနဲ့ဝယ်လိုက်ပါမျက်စိဇုံမှိတ်ပြီးဝယ်လိုက်ပါအရန်ပျော်ဖို့ကောင်းတဲ့ဘလို့ခံစားချက်ကိုရပါမယ်လူနဲ့လည်း friendly အရန်ဖြစ်တယ်အရန်လည်းလှတယ်ကြီးတွေမိုက်တွေပဲဗျာအဲ့တော့ဒီဗီဒီယိုမှာဒီလောက်နဲ့ပဲကျင်းနေမလို့ထင်ပါတယ်နောက်ဗီဒီယိုမှာတွေ့မယ်